အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီတစ်ပတ်ကြားရက်မှာတော့ဒီအင်္ဂလန်နိုင်ငံရဲ့ League ဖလားလို့ခေါ်တဲ့ Carabao Cup ရဲ့စတုတ္ထအဆင့်ပွဲစဉ်တွေကစားဖို့ရှိပါတယ်အင်္ဂါရဲ့ဗိုလ်ဘူးရဲ့ဂျာဗီနစ်ရဲ့3ရက်မှာကံမှာပါဆိုတော့စတုတ္ထအဆင့်မှာစိတ်ဝင်စားစရာပွဲစဉ်တွေအများကြီးထွက်ပေါ်လာပြီးသားဖြစ်ပါတယ်တတိယအဆင့်မှာကစားခဲ့တဲ့ပွဲစဉ်တွေထဲကဒီ Leyton Orient နဲ့ Tottenham Hotspur တပွဲတည်းမကန်ခဲ့တာပါလန်ဒန်ပြိုင်ပွဲဖြစ်တဲ့ Leyton ကသူတို့ရဲ့ကစားမတွေမှာကိုဗစ်ဖြစ်ခဲ့တဲ့အတွက်ဒီ Tottenham Hotspur နဲ့ပြန်ကန်ဖို့အတွက်ကသူတို့မှာလုံလောက်မှုမရှိလို့ EFL က Spurs ကိုအနိုင်ပေးခဲ့လို့ Spurs ကတက်သွားခဲ့တယ်ဆိုတော့စတုတ္ထအဆင့်မှာ Tottenham Hotspur နဲ့ Chelsea နောက် Liverpool နဲ့ Arsenal အသင်းအပြင်Brighton နဲ့ Manchester United နောက် Burnley နဲ့ Manchester City တို့ရဲ့ပွဲကြီးပွဲကောင်းတွေကစားဖို့ရှိပါတယ်ဆိုတော့အင်္ဂါနေ့မှာကစားမဲ့ပွဲစဉ်တွေကိုကြည့်ရင် Chelsea နဲ့ Tottenham Hotspur တို့ရဲ့ London Derby ပွဲကိုဒီမြောက်လန်ဒန်က Tottenham Hotspur ရဲ့ကွင်းတီကြီးမှာကံမှာပါ Spurs အသင်းအနေနဲ့ဒီ Newcastle နဲ့ပွဲမှာမထင်မပဲတေးကြသွားခဲ့တဲ့အတွက်သူတို့အသင်းအနေနဲ့တော်တော်လေးကိုခံစားရနေတော့မယ်။ဘာကြောင့်လဲဆိုတော့အဲ့ဘွဲမှာသူတို့အနိုင်ထိုက်တန်ရဲ့သားနဲ့ကန်ဆိုးပြီးတေးကြသွားခဲ့တဲ့အတွက်ဒီဘွဲမှာမော်ရီညိုအနေနဲ့အဲ့ဒီတေးကြမှုကိုအဆုံးသတ်ဖို့လိုအပ်တယ်။ဒါပေမဲ့တစ်ဖက်က Chelsea ကလည်းဟိုတနေ့က West Brom ကိုတေးကြထားတော့နှစ်သင်းစလုံးအတွက်နီးပြနှစ်ယောက်လုံးအတွက်ဖိအားတွေဖြစ်နေတယ်။လမ်ဘတ်ကပြီးခဲ့တဲ့ရာသီတုန်းကနှစ်ကြော်လုံးကို Spurs ကိုနိုင်ထားတယ်။ပထမအကြော်မှာရောဒုတိယအကြော်မှာရောနှစ်ကြော်လုံးနိုင်ထားတယ်။ Tottenham Hotspur အသင်းအနေနဲ့လက်ရှိနေထားရChelsea ကိုနိုင်ဖို့လုံလောက်ပြီလားဒီပွဲကတော့မြောက်လန်ဒန်က Spurs ရဲ့ကွင်းမှာကန်မယ်မြန်မာစံတော်ချိန်အဖြစ်နနက်09:15မှာကန်မှာပါဒီနှစ်သင်းကဒီဘက်နောက်ပိုင်း head to head ဆုံတွေ့မှုတွေမှာ Chelsea ကတောက်လျှောက်အသာရထားတယ်နှစ်ကြော်လုံးနိုင်ထားပြီးတော့ရှင်းနှစ်မှာတော့ Spurs ကသူ့အိမ်ကွင်းမှာ Premier League ပွဲနိုင်တယ်နောက် EFL ကရဲ့ semi final မှာသူကအိမ်ကွင်းမှာနိုင်ပြီးတော့ Chelsea ကတော့သူတို့ရဲ့ Stamford Bridge ကွင်းမှာနှစ်ပွဲလုံးနိုင်ထားတယ်ဆိုတော့ head to head ရကြည့်ရင်Tottenham Hotspur ထက် Chelsea ကပိုအသာစီးရထားတယ်နောက်ဆုံးတွေ့ထားခဲ့တဲ့လေးပွဲစလုံးကို Spurs က Chelsea ကိုလုံးဝမနိုင်ထားတဲ့အချက်ပါနောက်တစ်ခုက Tottenham Hotspur ဟာသူတို့ရဲ့အိမ်ကွင်းမှာ29ပွဲကစားခဲ့တဲ့ Chelsea နဲ့ပွဲတွေကိုကြည့်ရင်9ပွဲနိုင်တဲ့10ပွဲတေးကြပြီးတော့ Chelsea က12ပွဲထိနိုင်ထားတာပါဒါကတော်တော်လေးကိုကောင်းတဲ့ record တစ်ခုဖြစ်ပါတယ်ဆိုတော့ဒီပွဲကမြောက်လန်ဒန်မှာကံမှာနှစ်သင်းလုံးအတွက်ကရောအဓိကကစားမတွေလူဆုံးထည့်ပါမလား Chelsea ကဒီပွဲပြီးရင် Crystal Palace ကို London Derby ဖြစ် Stamford Bridge မှာအခန့်ကစားရမှာဖြစ်ပေမဲ့ Tottenham Hotspur နဲ့ Jose Mourinho က Manchester United ကိုအဝေးကွင်းသွားကန်ရမှာပါအဲ့ပွဲကလည်းအရေးကြီးတဲ့အတွက်ကြောင့်နှစ်သင်းလုံးအတွက်ကတော့ဒီပွဲချက်တွေကစားရဖို့ရှိတယ်လက်ရှိနေထားရဒီ Tottenham Hotspur Test Chelsea ရဲ့ကစားပုံကတော့ပို့ပြီးတော့တည်ငြိမ်နေပေမဲ့ Spurs ကလည်း Newcastle ကိုကစားခဲ့တဲ့ပထမပိုင်း45မိနစ်ကခြေစွမ်းကတော်တော်လေးကိုကောင်းခဲ့တာပါတော်တော်ကန်ဆိုးခဲ့လို့သူတို့တေးကြခဲ့တာပါနှစ်သင်းလုံးကVR အဆုံးဖြတ်တွေနဲ့ရွယ်ချက်မတူညီဘဲနဲ့တမတ်စီရခဲ့ကြတဲ့အနေထားပါသူတို့လက်ရှိနေထားရဒီ Mourinho ရဲ့အသင်းကဘလို့လူစင်းနဲ့ထွက်လာမလဲရန်ကစားမတွေနဲ့ပဲထွက်မှာလား Chelsea ဘက်ကရောအခု Christian Pulisic တို့ Hakan Ziyech တို့ရဲ့အနေထားကရောကြက်ခိုင်မှုပြေဖို့ကမသေးကြတဲ့အချိန်မှာဘသူတွေနဲ့ပွဲထွက်မလဲ Chelsea မှာလေကစားမအင်အားကနှစ်သင်းစာလောက်ရှိတဲ့အတွက်နှစ်သင်းလုံးကတော့အဓိကကစားမတွေထက်အပြောင်းလဲလုပ်ပြီးကစားဖို့ရှိပါတယ်ဒီပွဲကအကျိတ်နယ်ရှိမဲ့ပွဲမျိုးဖြစ်ပြီးတော့နှစ်သင်းလုံးအတွက်အနိုင်ရဖို့အတွက်50-50တိရှိမဲ့ပွဲပါဆိုတော့ဒါအင်္ဂါနေ့မှာတပွဲပဲကန်မယ်ဗုဒ္ဓနေ့မှာကျတော့ကျွန်တော်တို့စုစုပေါင်းနှစ်ပွဲကန်ဖို့ရှိပါတယ် Newport County နဲ့ Newcastle နဲ့ပွဲရှိတယ်မြန်မာစံတော်ချိန်ည7:00နာရီမှာကန်မှာပါပြီးတော့မှဘန်လီကတော့သူတို့ရဲ့အိမ်ကွင်းမှာပဲ Man City ကိုကန်ရမယ်အဲ့ပွဲကလည်း7:00နာရီပဲကန်မှာ Man City အနေနဲ့ဟိုတနေ့က Leicester ကိုရှုံးထားတဲ့အရှုံးနောက် League ဟာသူတို့အတွက်3နှစ်ဆက်ချန်ပီယံဖြစ်ထားတဲ့ပွဲကြောင့်ဒီပွဲကိုသူတို့အနေနဲ့ပြန်ပြီးတော့ bounce back လုပ်မှာတေးကြတယ်နောက်ဆုံး6ပွဲမှာ Man City ကဘန်လီကို9ပွဲနိုင်တပွဲပဲတေးကြထားတာပါနောက်အဝေးကွင်းမှာဆို City ရဲ့ကစားပုံကပိုကောင်းပါတယ်တခုပဲရှိတယ်ဗျတိုက်စစ်မှုတွေမရှိတဲ့အခါ force နံပါတ်9ကစားနေရတဲ့ Sterling ရဲ့အနေထားကြောင့် Man City တိုက်စစ်ပိုင်းကတော့တော်တော်လေးတော့အားနေသွားနိုင်တယ်ဒါအပြင် Man City ဟာဒီပွဲပြီးရင် Leeds United နဲ့ကစားရအောင်မယ်ဒါပေမဲ့အခြေအနေရရော City ဘက်ကမဖြစ်မနေအနိုင်ရဖို့လိုအပ်တဲ့အကြောင်းတစ်ဖက်မှာလည်း Burnley ရဲ့ခြေစွမ်းကလည်းအားရစရာမရှိလို့ Man City တွေနဲ့အခြေအနေကောင်းနိုင်မဲ့အခြေအနေမျိုးပဲဖြစ်ပါတယ်ကြာလာပေးနေမနက်ပိုင်းပေါ် Everton နဲ့ West Ham တို့ရဲ့ပွဲရှိတယ်ပြီးတော့မှ Brighton နဲ့ Manchester United ရဲ့ပွဲဆိုတော့ Brighton နဲ့ Manchester United ပွဲကပြန်ကန်ရမယ်မကြီးပွဲပေါ့ပြီးခဲ့တဲ့စနေနေ့ကအငင်းပွားပွဲရအနေထားတွေအများကြီးဖြစ်ခဲ့တယ်ပြောစရာတွေအများကြီးဖြစ်ခဲ့တဲ့နှစ်သင်းကအခုဒီတစ်ပတ်မှာပြန်ကန်မယ်ဆိုတော့ Brighton ကသူ့အိမ်ကွင်းမှာကန်မယ် Brighton ကတော့အခုနောက်ဆုံးအိမ်ကွင်းကိုတော့ Manchester United ကိုသူတို့ရှုံးထားတယ်ဒါပေမဲ့နောက်ဆုံးတွေ့ခဲ့တဲ့6ပွဲမှာတော့ United ကတော့တောက်လျှောက်6ပွဲမှာ4ပွဲနိုင်2ပွဲသေးပေါ့ဒါပေမဲ့သူတို့နှစ်သင်းကဟိုတနေ့ကကစားခဲ့တဲ့ခြေစွမ်းအရာကြည့်ရင် Brighton ဟာ
ခြေစွမ်းအများကြီးကောင်းခဲ့တာပါဒါပေမဲ့တော်တော်ကန်ဆိုးလို့ရှုံးခဲ့ပေမဲ့ Manchester United အသင်းအနေနဲ့ဟိုတနေ့က performance ထက်ပိုကောင်းတဲ့ခြေစွမ်းမျိုးကိုပြသဖို့လိုအပ်ပါတယ် Brighton ကလည်းဒီလိဖလားပွဲဖြစ်တဲ့ကြောင့်အဓိကကစားမတွေကိုတော့အနားပေးလေးရှိပေမဲ့ United ကရောဘလို့ပုံစံနဲ့ပွဲထွက်လာမှာလဲ social အနေနဲ့တေချာတော့အပြောင်းလဲတွေလုပ်မှာတော့တေချာတယ်ပြီးခဲ့တဲ့အဆင့်မှာတော့ကလည်းကစားမတွေတော်တော်များများကိုအရန်နေနဲ့သုံးသွားခဲ့တဲ့အနေအထားကြောင့်ဒီပွဲကသူတို့အတွက်လည်းစဉ်းစားစရာတစ်ချက်ပါဒါအပြင် Tottenham Hotspur နဲ့ဒီပွဲပြီးရင် Old Trafford မှာကန်ရမယ့်ပွဲကျက်လည်းရှိသေးတဲ့အတွက်ကြောင့် social အနေနဲ့တော့ဒီပွဲကိုလူစုံထုတ်ဖို့ထက်ကစားမတွေကို rotate လုပ်သွားမယ့်အနေအထားမျိုးရှိပါတယ် Brighton ကတော့အိမ်ကွင်းဖြစ်လို့အသာရစီးရနိုင်မယ့်အခွင့်အရေးရှိပေမဲ့ Manchester United ကတော့အသင်းကြီးဖြစ်တဲ့အနေအထားကြောင့်သူတို့မှလည်းအနိုင်ရမယ့် chance ရှိပါတယ်ပွဲကတော့အကျိတ်နဲ့ရှိပြီးတော့ Manchester United ကပဲဆက်နိုင်သွားမလား Brighton ကဟိုတနေ့ကရှုံးပွဲကိုပြန်လဲချေပမလားဆိုတော့စောင့်ကြည့်ရမယ်ဒါကဗိုလ်ရူးနေ့မှာကန်မှာပေါ့ကြာတာပရိနေ့မှာတော့3ပွဲကန်အောင်မယ် Brentford နဲ့ Fulham ရဲ့ London Derby ပွဲကိုည7:00 နာရီမှာကန်မယ်ည7:00 နာရီခွဲမှာတော့ Aston Villa က Stoke City နဲ့ကန်ရမှာဖြစ်ပြီးမြန်မာစံတော်ချိန်နနက်1:15မှာတော့ Liverpool က Arsenal နဲ့ကန်မယ်ဆိုတော့ Brighton နဲ့ Manchester United လို့ပဲ Liverpool နဲ့ Arsenal ကလည်းတပွဲအတွင်းမှာနှစ်ပွဲကန်ရမယ်ထူးခြားခြားဒီနှစ်သင်းကပြီးခဲ့တဲ့နှစ်ဒီလိုစတုတ္တအဆင့်မှာလဲသူတို့စုံတွေးခဲ့ဖို့တဲ့ Anfield မှာပဲကန်တော့က Liverpool ကမိနစ်66မိနစ်ထိ5ဂိုး4ဂိုးနဲ့ရှုံးနေရကနေနောက်ကျဂိုးကြောင့်5ဂိုးစီတေးကျသွားတယ်ပြီးတော့မှ penalty ဆုံးဖြတ်မှာ Liverpool နိုင်သွားတယ်ဆိုတော့ဒီနှစ်သင်းရဲ့အနေအထားကိုကြည့်ရင် Liverpool ဟာ Jurgen Klopp လက်ထက်ကစပြီး Arsenal ကိုတောင်းလျှောက်နိုင်ခဲ့တာပါဒါပေမဲ့အဝေးကွင်းမှာတော့ Arsenal ရဲ့ကွင်းမှာတော့သူတို့ကပြီးခဲ့နှစ်ကပြန်ရှုံးထားတယ်ဒါအပြင် community တိုင်းမှာလည်းတေးကြပြီးတော့မှ penalty ဆုံးဖြတ်မှာရှုံးထားတယ်ဒီလိုအခြေအနေကိုကြည့်တဲ့အခါမှာ Klopp ရဲ့ view ဟာကို Mikel Arteta အနေနဲ့ပြောထားတာက ugly ဖြစ်တဲ့ကစားကွက်နဲ့သူ့အနေနဲ့တက်နိုင်သမျှအကောင်းဆုံးတောင်းခံပြီးတော့စူးစမ်းသွားမယ်လို့ဆိုထားပါတယ်။ Jurgen Klopp ရဲ့အသင်းကအဆင့်တန်းတစ်ခုထိရှိသလို Liverpool ကသူ့ရဲ့ချန်ပီယံခြေစွမ်းကိုလည်းပြသနေတဲ့အချိန် Mikel Arteta ကလည်းဘာတွေလုပ်ပြနိုင်မလဲဆိုတော့စောင့်ကြည့်ရမှာနှစ်သင်းလုံးအနေနဲ့တေချာတော့အပြောင်းလဲတွေအများကြီးလုပ်သွားနိုင်တယ်။ဟိုတနေ့က Arsenal ဆိုလဲ Leicester နဲ့ပွဲမှာအပြောင်းလဲတွေလုပ်ခဲ့သလို Liverpool ကလည်းတေးကြတဲ့အပြောင်းလဲတွေအများကြီးလုပ်မှာပါဆိုတော့ဒီပွဲကတော့အမှန်တမ်းပြောရင်ပေးသက်တွေအတွက်တော့နောက်ထပ်စိတ်ဝင်စားစရာပွဲကောင်းပေါ့ဒီနှစ်သင်းဟာ Premier League မှာရောဘယ်တော့ခါပဲဖြစ်ဖြစ်ဒီနှစ်သင်းတွေ့တဲ့အခါမှာဂိုးတွေအများကြီးသွင်းတဲ့အဆင်လာရှိတဲ့အတွက်ဒီပွဲကလည်းဂိုးတွေအများကြီးဆက်ပြီးသွင်းပြီးတော့ပေးသက်တွေကိုဖျော်ဖြေပေးမဲ့ပွဲမျိုးဖြစ်ပါတယ်အိမ်ရှင်ဖြစ်တဲ့ Liverpool ကတော့ Anfield ကွင်းမှာကန်ရမှာဖြစ်တဲ့ကြောင့်အသာစီးရနိုင်ဖို့အခွင့်အရေးများတာပါလီဒီဘက်အတွင်းမှာကစားမဲ့League Cup ပြိုင်ပွဲလို့ခေါ်တဲ့ Carabao Cup ပြိုင်ပွဲရဲ့ Stoke အဆင့်ပွဲစဉ်တွေပါဒီ Stoke အဆင့်တက်လာတဲ့အသင်းတွေထဲမှာ Liverpool ဆိုရင် Champion 8 ကြိမ်ဖြစ်ထားပြီးတော့အောင်မြင်ဆုံးအသင်းဒါကတော့စိတ်ဝင်စားစရာဒီ League Cup ပြိုင်ပွဲရဲ့ဂျားပွဲစဉ်တွေအကြောင်းနဲ့ Stoke အဆင့်ပွဲစဉ်တွေကိုသုံးသပ်ပေးကြတာပါပရိသတ်တွေနဲ့ကရောဘယ်လိုမျိုးထင်လဲ League Cup ပြိုင်ပွဲမှာဘယ်အသင်းကအခြေအနေကောင်းနိုင်လဲဘယ်အသင်းတွေကရောနောက်တစ်ဆင့်တက်သွားနိုင်လဲဆိုတာကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါအသင်းကြီးတွေရဲ့ရလဒ်တွေကရောကောင်းပြီးတော့နောက်တစ်ဆင့်ကိုတက်သွားမလားဆိုတာတော့စောင့်ကြည့်ရမှာပါအားလုံးကိုကျေးဇူးတင်ပါတယ်ဗျ